ကားလောကမှာတော်လန်ရေးတစ်ခုအကြီးကျယ်ဖြစ်နေပြီဗျာအတန်လေးတိုးတိုးလေးနဲ့တဘာဝပုံဝန်းကျင်ကိုလည်းကာကွယ်ပေးနိုင်တယ်ဆိုတဲ့လက်စစ်ကားတွေပေါ့အခုဆိုကျွန်တော်တို့ရဲ့လမ်းတွေပေါ်မှာတဖြည်းဖြည်းနေရယူလာကြပြီဒါပေမဲ့အဲ့လိုတော့ပတ်လောက်ပါလဲဆိုတဲ့အနာဂတ်ရဲ့နောက်ကွယ်မှာလေးမထင်ထားတဲ့အန်ဒီရဲ့များပုံနေမလားဒီနေ့မှတော့အဲ့ဒီလက်စစ်ကားတွေရဲ့ခိုက်စကားတွေနဲ့တကက်စင်ခေါမှုတွေကိုတစ်ချက်လောက်အတူတူကြည့်လိုက်ကြရအောင်လေးလာသူတွေရဲ့ခန့်မှန်းချက်တစ်ခုကိုကြည့်လိုက်ရင်မဝေးတော့ရဲ့အနာဂတ်မှာလျှက်စစ်ကားရောင်းအားဟာတက်စီနဲ့ဒီဇယ်ကားတွေကိုကြော်တက်သွားလိမ့်မယ်လို့ဆိုပါရဲ့ဒါဟာတာမန်ပြောင်းလဲမှုတစ်ခုလုံးမဟုတ်ဘူးနော်ကျွန်တော်တို့ရဲ့သွားလာရေး system တစ်ခုလုံးကိုအရင်ကနေလန့်ပြီးပြောင်းလဲပြစ်မယ်အေဒါမှလိုင်းလုံးကြီးတစ်ခုပါပဲဟုတ်ပါတယ်ဒီ slide မှာမြင်ရတဲ့အတိုင်းပါပဲပတ်ဝန်းကျင်ထိန်းသိမ်းသူတွေနဲ့အစိုးရတွေကလက်စစ်ကားတွေကိုဘာကြောင့်ဒီလောက်တောင်အားပေးနေကြလဲဆိုတာရှင်းပါတယ်လေထူးညံ့မှုတွေရောကြသွားမယ်ရာသီဥတုပြောင်းလဲမှုကိုတိုက်ဖျက်ရမှာထောက်ကူဖြစ်မယ်ပြီးတော့စီးပွားရေးအရာလည်းအကျိုးကျေးဇူးတွေရှိတယ်လေဒါကတော့တကယ်ကိုတောက်ပတဲ့ကတိစကားတစ်ခုပါပဲဒါပေမဲ့တကယ်တမ်းရောအရာလုံးကထင်သလုံးလွယ်ကူပါမလားဒီလိုအလားအလာကောင်းတွေရှိနေပေမဲ့ပေါ့လေကားတိုင်းသာလက်စစ်ကားဖြစ်သွားတဲ့အခါဘာတွေဆက်ဖြစ်လာမလဲဒီအိမ်မက်ရဲ့နောက်ကွယ်မှာကျွန်တော်တို့သတိမထားမိတဲ့အကြီးမားလုံးပြဿနာတကူပုံနေပါတယ်အဲ့ဒါကတော့ကျွန်တော်တို့အားလုံးအားကိုးနေရတဲ့ဓာတ်အားလိုင်းတွေပါပဲကဲခဏလောက်တွေးကြည့်အောင်ကားဒီတက်နှစ်ချီပြီးအထူးသဖြင့်ညနေအလော့ပြန်ချိန်လိုမျိုးမှာတစ်ချိန်တည်းတပြိုင်နဲ့အားသွေးကြပြီးဆိုပါစို့ဘာဖြစ်သွားမလဲကျွန်တော်တို့ရဲ့ဓာတ်အားပေးစနစ်ကြီးကတော့ဒီလောက်ကြီးတဲ့ဝန်ကိုတောင်းခံနိုင်မှာမလားဟုတ်ကဲ့ဒါကပြဿနာရဲ့အစလေးပဲရှိပါသေးတယ်အားသွင်းတာကိုဘာမှထိုင်းချုံမထားဘူးဆိုရင်ဖြစ်လာနိုင်တဲ့အကျိုးဆက်တွေဒါတော်တော်လေးကြောက်စရာကောင်းပါတယ်။ဒါပေးစက်ရုံတွေဝင်ပြီးရက်သွားတာမျိုးဒါအလိုင်းတွေပြက်စီးတာမြေကြီးကျက်ပြက်တာတွေအပြင်ဒါအခါတွေထိုးတက်သွားတာမျိုးထိဖြစ်လာနိုင်ပါတယ်။ဒါဟာစနစ်တစ်ခုလုံးပြိုလဲသွားနိုင်တယ်ဆိုတာကိုတတိပြီးနေတဲ့ခေါင်လောင်းတန်ပါပဲ။ဒါပေမဲ့ဖြစ်ချင်းနည်းတစ်ခုတော့ရှိပါတယ်။ vehicle to grid အတူခေါက် V2G လို့ခေါ်တဲ့နည်းပညာပါ။ဒါကိုအလွယ်ဆုံးပြောရရင်လက်စစ်ကားတွေကိုလှုပ်ရှားသွားလာနိုင်တဲ့ပါဝါဘန့်အကြီးကြီးတွေအထစ်ပြောင်းလဲလိုက်တာပါပဲ။ကားတွေဟာဓာတ်အားသုံးဆွဲရုံတက်တက်မဟုတ်တော့ပဲမြားရန်လို့အပ်နေတဲ့အချိန်မှာဓာတ်အားလိုင်းတွေကိုစွမ်းရင်ပြန်လဲရောင်းချပေးနိုင်တဲ့အထိစွမ်းဆောင်နိုင်လာမှာပါအဲ့ဒါက V2G ရဲ့အဓိကအစွမ်းပါပဲဥပမာနေခဲ့မဲ့လို့ဓာတ်အားသုံးဆွဲမှုအများဆုံးအချိန်တွေမှာကားတွေကနေဓာတ်အားလိုင်းတွေကိုစွမ်းရင်ပြန်ပို့ပေးပြီးဝန်အားကိုမျှဝေခန်းစားပေးနိုင်တယ်ပြီးတော့ညဘက်လူတွေအေးချင်းဓာတ်အားခက်တက်တာချင်းကြမှာ AACC အားပြန်သွင်းတာမျိုးပေါ့ဒီနည်းနဲ့ဆိုဓာတ်အားစနစ်တစ်ခုလုံးကိုတင်းငင်အောင်ထိန်းညှိပေးနိုင်မှာဖြစ်ပါတယ်BGG ဆိုတာတကယ်ကိုထက်မြက်တဲ့ဖြည့်ရှင်းချက်တစ်ခုပါဒါပေမဲ့ခဏလေးကားတွေအားတွင်းစခန်းတွေနဲ့ဓာတ်အားလိုင်းတွေဟာလုံးကိုအင်တာနက်ကွန်ရက်တစ်ခုတည်းနဲ့ချိတ်ဆက်လိုက်တဲ့အခါဘာတွေဖြစ်လာနိုင်မလဲဒီနေရာမှာပဲနောက်ထပ်မမြင်နိုင်တဲ့အန်ဒီရဲ့တစ်ခုကခေါင်းထောင်ထားလာပါတယ်ဟုတ်ပါတယ်အဲ့ဒီလိုအစွမ်းထက်တဲ့ဖြည့်ရှင်းနည်းကပဲပြဿနာအတ္တတီကိုမွေးဖွားပေးနိုင်ပါတယ်စဉ်းစားကြည့်လေကားပေါင်းများစွာနဲ့ဖွဲ့စည်းထားတဲ့ဒီကွန်ရက်ဒီကိုတစုံတယောက်ကသာထိန်းချုပ်သွားနိုင်ခဲ့ရင်ဘယ်လိုလုပ်မလဲဒါစနစ်တစ်ခုလုံးကိုကမော့ဖြစ်သွားအောင်ဖန်တီးပစ်လိုက်နိုင်မလားဒီမှာမြင်တွေ့နေရတာကတော့ဟက်ကာတွေအသုံးပြုနိုင်တဲ့လက်နက်တချို့ပါပဲဥပမာ denial of service တိုက်ခိုက်မှုနဲ့ဆိုရင်အာသွင်းစခန်းတွေအားလုံးကိုတပြိုင်နက်တည်းအလုံးပလုံးအောင်ပိတ်ချပေးနိုင်တယ်ဒါမှမဟုတ် malware သုံးပြီးတော့ကားပိုင်ရှင်တွေရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုခိုးယူသွားနိုင်တယ်ဒါတွေဟာရုပ်ရှင်တွေကဇက်လိုင်းတွေမဟုတ်တော့ပဲတကယ်ဖြစ်လာနိုင်တဲ့အန်ဒရီတွေပါဒီပိစာဆိုင်ဥပမာလေးက denial of service တိုက်ခိုက်မှုဆိုတာဘာလဲဆိုတော့ကိုရှင်းလင်းမြင်သွားစေမှာပါဆိုတော့ဟက်ကာတွေကအာသွင်းကွန်ရက်ထဲကိုအချက်လက်အလိမ်ညာတွေတန်းနဲ့ချီပြီးတပြိုင်နဲ့ပို့လွတ်လိုက်တယ်အဲ့ဒီခါမှာဘာဖြစ်လဲဆိုတော့တကယ်လက်စစ်ကားပိုင်ရှင်တွေအာသွင်းမှုကြိုးစားတဲ့အခါလိုင်းကမအားလို့ဘူးအာသွင်းလို့ကိုမရတော့ဘူးဒီနည်းနဲ့ဆိုရင်မျိုးတစ်မျိုးလုံးရဲ့အာသွင်းစနစ်တစ်ခုလုံးကိုမိနစ်ပိုင်းလေးအတွင်းမှာရပ်တန့်သွားအောင်လုပ်ပြလိုက်လို့ရတယ်နည်းပညာပိုင်းဆိုင်ရာအန်ဒရယ်နီအပြင်လူမှုအတိုင်းဝိုင်းနဲ့သက်ဆိုင်တဲ့ကြီးမားတဲ့စင်ခေါ်မှုတစ်ခုလည်းရှိနေပါသေးတယ်။လက်စစ်ကားခေတ်ဟာလူတိုင်းအတွက်ဖြစ်လာမှာလား။ဒါမှမဟုတ်ချမ်းသာတဲ့သူတစွတ်တဲ့ပဲလား။ဒီမေးခွန်းကကျွန်တော်တို့ကိုနောက်ထပ်အရေးကြီးတဲ့ပြဿနာတစ်ခုစီခေါ်သွားနေပါပြီ။ဒီဆရာကအဖြစ်မှန်ကိုမီးမောင်းချိုးပြနေတာပါ။ဘရာဇီးဆေးခွက်ကိုကြည့်မယ်ဆိုရင်တင်းခဲ့တဲ့လက်စစ်ကားလေးတစ်စီးရဲ့ဈေးနှုန်းဟာပိုကြီးပြီးမိသားစုလိုက်တက်တောင့်တက်တာစီလို့ရတဲ့ SUV ကားတစ်စီးနဲ့တိမ်မကွာဘူးဖြစ်နေတယ်။ဒီလိုအခြေအနေမှာသဘာဝပတ်ဝန်းကျင်အတွက်စဉ်းစားရင်တောင်မှဝယ်သူတယောက်အနေနဲ့ဘယ်ကားကိုရွေးဖို့ပုံများမလဲဆိုတာစဉ်းစားစရာပါပဲ။ရှစ်စစ်ကားတွေဘာကြောင့်ဒီလောက်ဈေးကြီးနေရတယ်လဲဆိုတဲ့အဖြေကဒီမှာပါ။ကားတစ်စီးလုံးရဲ့တန်ဖိုးသုံးပုံတစ်ပုံလောက်ဟာဘက်ထရီတစ်ခုတည်းကတည်းလာနေတာပါ။တခြားဥစ္စာတွေအားလုံးပေါင်းမှကျန်တဲ့ပုံပဲရှိပါတယ်။ဆိုတော့ဒီဘက်ထရီဈေးနှုန်းပြဿနာကအကြီးမားဆုံးအတားအဆီးတစ်ခုဖြစ်နေရပါအဲ့ဒါကသွားဟမှုကြီးရဲ့အဓိကပြဿနာပါပဲဈေးနှုန်းကြီးမြင့်မှုရဲ့အာသွင်းစခန်းမလုံလောက်မှုတွေရဲ့ကြောင့်
လက်စစ်ကားတွေကဖွံ့ဖြိုးပြီးနိုင်ငံတွေကချမ်းသာတဲ့သူတွေအတွက်ပဲဖြစ်နေပြီးဖွံ့ဖြိုးဆဲနိုင်ငံတွေကတော့နောက်ကျကျနေခဲ့နိုင်ပါတယ်။ဒါဟာတန်ရှင်တဲ့စွမ်းအင်အနာဂတ်ကိုလူတိုင်းလက်မမီနိုင်တဲ့အခြေအနေမျိုးကိုဖန်တီးနိုင်ပါတယ်။ဒီလိုကြီးမားတဲ့စင်ခေါ်မှုတွေရှိနေပေမဲ့ဒါဟာလမ်းဆုံးတော့မဟုတ်ပါဘူး။ကမ္ဘာတော်ဝန်ကအင်ဂျင်နီယာတွေရောမူဝါဒချမှတ်သူတွေကပါဒီပြဿနာတွေကိုဖြေရှင်းဖို့အသေးအတန်စ조사နေကြပါပြီ။သူတို့ရဲ့ဖြေရှင်းနည်းတချို့ကိုလေ့လာကြည့်လိုက်ကြအောင်။ Cyber တိုက်ခိုက်မှုတွေကို phishing မှုအတွက် artificial intelligence လို့ခေါ်တဲ့ AI ကအဓိကတော့ချက်ပဲဒီမှာနီလန်တစ်မျိုးကိုတွေ့ရပါမယ်တစ်ခုက deep reinforcement learning DRL ဒါကဘာနဲ့တူလဲဆိုတော့ AI ကွန်ပျူတာတစ်လုံးကိုသူ့ဘာသာသူအစမ်းအမားတွေလုပ်ရင်းနဲ့အကောင်းဆုံးကောက်ွယ်ရေးနီလန်တွေကိုသင်ယူခိုင်းတာပဲအတွေ့အကြုံများလာလေသူကပို့ပြီးတော်လာလေပဲနောက်တစ်ခုက fuzzy logic ဒါကြတော့လူသားပညာရှင်တွေရဲ့အသိပညာတွေစီးမင်းတွေကို AI ထဲကိုကြိုတင်ကြီးထည့်သွင်းပေးထားတာ okay ဒီလိုပုံစံတိုက်ခိုက်မှုမျိုးလာရင်ဒီလိုပြန်တုံ့ပြန်ဆိုတဲ့ညွန်ကြားချက်တွေအတိုင်းအကြည့်ကြအလုံးလုံးတာပေါ့ဆိုတော့ရှင်းရှင်းလေးပါပဲတစ်ခုကကိုယ့်ဘာသာကိုသင်ယူတာနောက်တစ်ခုကလူတွေသင်ပေးထားတဲ့အတိုင်းလုပ်တာ ဈေးနှုန်းကွာဟမှုကိုဖြည့်ရှင်းဖို့ကြတော့ဤပညာတစ်ခုတည်းနဲ့မရတော့ပါဘူးအစိုးရတွေရဲ့မူဝါဒပိုင်းဆိုင်ရာပံ့ပိုးမှုတွေအများကြီးလိုအပ်လာပါတယ်ဥပမာလက်စစ်ကားဝယ်တွေကိုအခွန်လျှို့ပေးတာဒါမှမဟုတ်ငွေသားထောက်ပံ့ချေပေးတာမျိုးတွေကဈေးနှုန်းကိုတိပိတာတာတက်တာဆင်းနိုင်တယ်အလားတူပဲအများသုံးအားသွင်းစခန်းတွေနေရအနှံ့တိဆော့ဖို့ယင်းနှိမ့်ညွတ်နိုင်မှုတွေကလည်းလူတွေကိုလက်စစ်ကားသုံးဖို့ယုံကြည်မှုပိုရှိလာစေမှာပါ ဒီတော့အဓိကမသားရမယ့်အချက်ကတော့လက်စစ်ကားရဲ့စင်ခေါ်မှုကိုဖြည့်ရှင်းဖို့ဆိုတာဟာဤပညာတတ်မဟုတ်ပဲအင်ဂျင်နီယာပိုင်းရဲ့စ조사မှုနဲ့ထက်မြက်တဲ့ပြည်သူမူဝါဒတွေဒီနှစ်ခုကိုပေါင်းစပ်ပြီးပူးပေါင်းကြိုးပမ်းမှရမယ်ဆိုတာပါပဲဒါကြောင့်လက်စစ်ကားရဲ့အနာဂတ်ဟာကျွန်တော်တို့အားလုံးရဲ့လက်ချေမှာပဲရှိနေပါတယ်ဤပညာရဲ့အလားအလာကောင်းတွေကိုအပြည့်အဝအသုံးချနိုင်ဖို့သူ့ရဲ့ Android ကိုကာကွယ်နိုင်ဖို့ကျွန်တော်တို့တကယ်ပဲအစင်သင့်စစ်ပြီလားဒီလိုရှုပ်ထွေးလာတဲ့ပဟေလီတွေကိုဖြည့်ရှင်းနိုင်မှသာလက်စစ်ကားအိမ်မက်ဟာလူတိုင်းအတွက်တကယ်လက်တွေ့ဖြစ်မှာပါ မင်္ဂလာပါဒီနေ့လက်စစ်ကားတွေအကြောင်းနန်းနန်းရှိုင်းရှိုင်းဆွေးနွေးကြည့်ကြအောင်လမ်းဒီပေါ်မှာ EV တွေတခိပြီးပုံများလာတာတွေ့နေရတယ်နော်ဟုတ်ကဲ့ဒါကတည်ယူပို့ဆောင်ရေးအတွက်အရေးကြီးတဲ့အပြောင်းလဲတစ်ခုရဲ့အစာလို့ပြောလို့ရပါတယ် ဟုတ်ပါတယ်ဒီနေ့ကျမတို့ဆွေးနွေးမှာကတော့အစင်းနဲ့ power စနစ်ဒီsmart grid တွေထဲမှာဒီ EV တွေကိုဘယ်လိုစီမံခန့်ခွဲပြီးအသုံးချမလဲဆိုတာကိုလေ့လာထားတဲ့စာအုပ်တစ်အုပ်ကိုအခြေခံမှာပါဟုတ်ကဲ့ဆိုတော့ဒီနေ့ဒီကကြည့်သွားမှာက EV တွေက power grid တွေနဲ့ဘယ်လိုအပြန်အလှန်အလုပ်လုပ်တယ်လဲအခွင့်အလမ်းတွေစိန်ခေါ်မှုတွေပေါ့အထူးသဖြင့် vehicle to grid V2G နိပညာပြီးတော့ cyber လုံခြုံရေးကျက်တဲ့ပြမြန်ထုံးဖို့အတားအဆီးတွေအထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေအတွက်ပေါ့မှန်ပါတယ်ပြီးတော့ဒီရှုပ်ထွေးတဲ့စနစ်တွေကိုစီမံဖို့နိပညာသစ်တွေဘယ်လိုသုံးနေလဲဆိုတာတွေပါမှာပါကောင်းပါပြီဒါဆို V2G စွာလေးနဲ့စလိုက်အောင်အဲ့ဒါဘာလဲဆိုတာနည်းနည်းရှင်းပြပေးပါလား V2G ဆိုတာ vehicle to grid ပါကားကနေ grid စီကိုပေါ့ဒါက smart grid နည်းပညာတစ်ခုတားကနေ grid စီကိုဟုတ်ကဲ့လွယ်လွယ်ပြောရရင်လက်စစ်ကားရဲ့ battery ကိုရွှေ့လို့ရတယ် power bank ကြီးလို့သဘောထားလို့ရတယ်အော်ဟုတ်ဆိုတော့တအားသုံးတာအများများတဲ့အချိန်ဥပမာညနေဘက်ထဲမှာကားတွေကပုံနေတဲ့စွမ်းအင်ကို grid ထက်ပြန်ပို့ပေးတာမျိုးလုပ်နိုင်တယ်အဲ့လိုမျိုးဒါက grid ကိုဘယ်လိုအကျိုးပြုတာလဲဒါကလေ power system တစ်ခုလုံးရဲ့ဝန်ကိုမျှချီပေးအောင်ကူညီပေးတယ်ပြီးတော့ဝယ်လိုအားအမြင့်ဆုံးအချိန်မှာသုံးရတဲ့ဈေးကြီးတဲ့ရုပ်ကျွန်းလောင်စာသုံးတအားပေးဆက်ယုံနေတိတ်သုံးစရာမလိုတော့ဘူးပေါ့အိုးအဲ့ဒါကောင်းတာပေါ့စစ်ကူးထဲမှာတော့အရန်အဆင်ပြေမဲ့ပုံပဲဒါပေမဲ့လက်တွေ့မှာတော့အခက်အခဲတွေရှိနိုင်ဘူးလားရှိတာပေါ့အမြဲတမ်းတော့မလွယ်ဘူးလေအဓိကပြဿနာတစ်ခုကထိန်းချုပ်မှုမရှိဘဲအားသွင်းတာတွေများလာရင်ပေါ့ဥပမာဘယ်လိုမျိုးလဲဥပမာလူတိုင်းကအိမ်ပြန်ရုပ်တာနဲ့ကိုယ်ကားကိုတစ်ချိန်နဲ့အားသွင်းကြမယ်ဆိုပါတော့အဲ့ဒါဆိုရင်ဇက်ကွက်တွေက transformer တွေ win BB ပြတ်သွားတာမျိုးဓာတ်အားလိုင်းတွေမှာပိတ်ဆို့ပြီးမိအားမငြိမ်တာဒါမှမဟုတ် power ဈေးကွက်မှာဈေးတွေအရင်တက်သွားတာမျိုးဖြစ်နိုင်တယ်ဟုတ်ကဲ့စာအုပ်ထဲမှာ San Francisco လေးလာမှုတစ်ခုကြောင်းပါတယ်နော်အဲ့ဒီမှာ V2G ရဲ့အတွက်မလုံးပေးတဲ့အခါလူတွေရဲ့ဝင်ငွေအဆင့်တန်းပေါ်မူတည်ပြီးတုံ့ပြန်ပုံကွာတယ်ဆိုတာမျိုးအဲ့ဒါနည်းနည်းစိတ်ဝင်စားဖို့ကောင်းတယ်ဟုတ်တယ်အဲ့ဒါတော်တော်မသားစရာပဲ San Francisco လေးလာမှုကဘာတွေ့လဲဆိုတော့စနစ်တစ်ခုလုံးရဲ့ကုန်ကြစရိတ်ချဖို့ဆိုရင်ဘယ်သူပဲအချင်းအားသွင်းမယ် V2G ပေးမယ်ဆိုတာစီမံရုံနဲ့မရဘူးဟုတ်ကဲ့လူတွေရဲ့ဝင်ငွေသုံးတဲ့ကားအသုံးမျိုးမှုပုံစံအဲ့ဒါတွေပေါ်မူတည်ပြီးမလုံးပေးတာကိုပါချင်းကြီးဖို့လိုတယ်အန်တိုးဆရာပဲဟုတ်တယ်အားတင်းဆရာက
ဝင်ငွေနေတဲ့သူတွေကလည်းမလုံးအများကြီးမပင်းရတော့ V2G လို့ပေးဖို့ပိုစိတ်အားထက်တန်ကြတာတွေ့ရတယ် ဟဲ ဝင်ငွေများတဲ့သူတွေကြတော့မလုံးပေါ်လို့ချင်းတယ်ဒါပေမဲ့တကယ်တမ်းလို့ပေးတာကြနေတယ်ဆိုတာမျိုးဆိုတော့ဒါကကျွန်တော်တို့ရဲ့အချမ်းဖြင်းယူဆချက်တွေကိုနည်းနည်းစိန်ခေါ်လိုက်ကပေါ့ လူမှုရေးစိတ်ပိုင်းဆိုင်ရာအချက်တွေကလည်းပါနေတာ哦နောက်တစ်ခုအရင်ရေးကြည့်တာကလုံခြုံရေးပဲဒီလိုအကုန်ချိတ်ဆက်လာတဲ့အခါဗီဒီယိုကြီးကွန်ရက်တွေကတော့စိုက်ဘာတိုက်ခိုက်မှုတွေရဲ့ဖြစ်မှတ်မဖြစ်နိုင်ဘူးလား တခြားပေါ်ဖြစ်နိုင်တာပေါ့ဒီဗီဒီယိုကြီးကွန်ရက်တွေကအရေးကြီးတဲ့ power စနစ်တွေနဲ့တိုက်ရိုက်ချိထားတာဆိုတော့လေတိုက်ခိုက်သူတွေအတွက်ကတော့ဆွဲဆောင်မှုရှိတဲ့ဖြစ်မှတ်ပဲ ဘယ်လိုမျိုးတိုက်ခိုက်ခံရနိုင်လဲ တိုက်ခိုက်မှုတွေက power ပေးတာကိုနောင်ရတာဖြစ်နိုင်တယ်တုံးဆွဲသူတွေရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေခိုးတာငွေပေးချမှုအချက်လက်တွေပေါ့ ဟုတ်ကဲ့ တောင်းမို့ကားတွေကိုအားသွင်းဆက်တွေကိုအဝေးကနေထိန်းချုပ်ပြီးပျက်စီးရောက်လို့တာမျိုးဒီဖြစ်နိုင်တယ် ဥပမာကိုရှိခဲ့ဘူးလားတူတဒနာထဲမှာ တူတေးတဲ့နာမှာတော့တယိုးပြတိုက်ခိုက်မှုတွေလုပ်ပြဘူးတယ်ဥပမာ Tesla ကားတစ်စီးကို Wi-Fi နဲ့ခွင့်ပြုချက်မရှိဘဲထိန်းချုပ်နိုင်ခဲ့တယ်ဆိုတာမျိုး အိုး နောက်တစ်ခုက Denial of Service DOS တိုက်ခိုက်မှုပေါ့ကွန်ရက်အခုကိုအချက်အလက်အတူတွေအများကြီးပို့ပြီးဝန်ဆောင်မှုရပ်သွားအောင်လုပ်တာ Nissan Leaf တုံးတဲ့ V2G ကွန်ရက်ကိုအဲ့လိုလုပ်လို့ရတယ်လို့သူတွေဒီပြခဲ့ဘူးတယ် ဒါအကြီးရဲ့ထိခိုက်နိုင်လားဗောဒီလိုအားနည်းချက်တွေကတော့ဘာလို့ဖြစ်လာတာလဲအဓိကအကြောင်းရင်းတွေကအ ကြောင်းရင်းတွေကတော့အများကြီးပဲဥပမာ password တွေလွယ်လွယ်ပေးထားတာ software တွေ update မလုပ်တာလုံခြုံမှုမရှိတဲ့ set တွေရေးတုံးတာ software design မှာကလေးကအားနည်းချက်ပါနေတာအားသွင်းရုံလို့နေရတယ်မှာရုပ်ပိုင်းဆိုင်ရာလုံခြုံရေးအားနေတာတခါလေအတွင်းလူကတမင်ဖြတ်စီတာမျိုးဒါတွေအကုန်ဖြစ်နိုင်ခြေရှိတယ် ကားကွယ်ဖို့တော့ဘလို့နီးပညာတွေရှိလဲ soft ထဲမှာ deep reinforcement learning DRL နဲ့ fuzzy logic ဆိုတာတွေပြောထားတယ်နည်းနည်းနားရှင်းအောင်ပြောပြပါလား ရပါတယ်ဒါတွေက AI နည်းပညာတွေပေါ့ cyber လုံခြုံရေးအတွက်အလားအလာရှိတဲ့ဟာတွေ DRL ဆိုတာကလည်းအတွေ့အကြုံကလေးတင်ယူတာ အတွေ့အကြုံကလည်းတင်ယူတယ်ဟုတ်ကဲ့ ဟုတ်စက်ရုပ်လေးကိုစုပေးတံပေးနဲ့တင်ပေးတယ်လို့ပေါ့သူကအခြေအနေတစ်တဲ့တိုက်ခိုက်မှုပုံစံတစ်တဲ့ကိုလိုက်ပြီးသူ့ဘာသာသူတင်ယူနိုင်တယ်ဥမာ DDBG algorithm တုံးပြီးပုံမှန်မဟုတ်တဲ့ကွန်ရက်အသွားလာတွေကိုရှာဖွေကာကွယ်ဖို့ agent တွေကိုလိကျင့်ပေးတာမျိုး fuzzy logic ကတော့ဘလို့กว่าလဲ fuzzy logic ကကြတော့နည်းနည်းกว่าတယ်သူကလူတွေစဉ်းစားပုံနဲ့ပူတူတယ်ဥပမာနည်းနည်းပူတယ်တော်တော်များတယ်ဆိုတာမျိုးလို့တိကျသေးချာမှုမရှိတဲ့အချက်လက်တွေကိုနားလည်နိုင်တယ် အော်ဟုတ်ကဲ့ ဆိုတော့ကွန်ရက်အချက်လက်ဒီနည်းနည်းမရှင်းမလင်းထင်နေတောင်း cyber တိုက်ခိုက်မှုဟုတ်မဟုတ်ဆုံးဖြတ်ရမှာသူကအသုံးဝင်တယ် ဒါဆိုဘယ်ဟာကပိုကောင်းတယ်လို့ပြောရမလဲ DRL လား fuzzy logic อ่ะ တခုချင်းစီမှာသူအားသာချက်အားနည်းချက်ရှိတာပေါ့ DRL ကတင်ယူနိုင်စွမ်းအရန်ကောင်းတယ်လိုက်လျောညီထွေမှုရှိတယ်ဒါပေမဲ့ data အများကြီးလိုတယ်သူဘာလို့ဒီလိုဆုံးဖြတ်လဲရှင်းပြဖို့နည်းနည်းခက်တယ် fuzzy logic ကမတိကျတဲ့ကင်တွေတာကောင်းတယ်လူတွေရဲ့အတွေ့အကြုံကိုစီးညံ့ဖြစ်ထည့်လွယ်တယ်ဒါပေမဲ့တင်ယူနိုင်စွမ်းက DRL လောက်မမြင်ဘူးလက်တွေ့မှာတော့နှစ်ခုပေါင်းတုံးတာမျိုးလည်းရှိနိုင်ပါတယ် အာလုံခြုံရေးကိုကြည့်ပြီးပြီဆိုတော့လေဒီ AV ကိုလူတိုင်းသုံးနိုင်ဖို့ကိစ္စကိုပြန်သွားရအောင်အထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေမှာပေါ့ဘာတွေကအထူးအထားစီတွေချင်နေမလဲ ဒါကအရန်အရေးကြီးတဲ့အချက်ပါ EV တွေကယာတီဥတုပြောင်းလဲမှုအတော့ကောင်းပေမဲ့အားလုံးအလွယ်တကူသုံးနိုင်မှုအထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေမှာတော့စင့်ခေါ်မှုတွေအများကြီးရှိနေတော့မယ် အဓိကကတော့စေးနှုံးပဲထင်မယ်ထင်တယ်နော်ကနအိုးဝယ်ရတဲ့စိတ်ကြီး ဟုတ်ပါတယ်အဲ့ဒါအကြီးဆုံးအတားအဆီးပဲလောလောဆယ် EV တွေကတာမန် ICEV လို့ခေါ်တဲ့တက်စီဒီဇယ်ကားတွေထက်ဈေးတော်တော်များနေတော့ကားတစ်စီတန်ဖိုးရဲ့3ပုံ2ပုံလောက်ကပတ်တီ4ဖြစ်နေနိုင်တယ် ဒါပေမဲ့ဝယ်ပြီးရင်သုံးရတဲ့စိတ်ကပိုးထက်တာတယ်လို့လည်းဆိုကြတယ်လေလက်စစ်ကားလို့ပြပြထင်းထင်းစိတ်တို့ မှန်ပါတယ်လေပတ်မှုစေးကတော့ EV ကတိတိတတ်တာတယ်ဆောက်ထက်ကဘရာဇီးဥပမာဆိုရင်တနစ်တာလက်စစ်ကားကတက်စီဗိုတာအများကြီးတက်တာတယ် ဟုတ်ကဲ့ ဒါပေမဲ့အများစုအထွတ်ကအစာပိုင်းမှာပိုက်ဆံအများကြီးစိုက်ထိုးရတာကခက်တာပေါ့နောက်ပြီးကားထုတ်လုပ်မှုယင်းမြုံနှံမှုတွေအလုပ်သမားကျွမ်းကျင်မှုမြင့်နေရတာတွေဟို semiconductor လို့အစိမ့်ပိုင်းပြက်လက်တာတွေကလည်းဈေးကိုတက်စေတယ် ဖွံ့ဖြိုးဆဲနိုင်ငံဆိုရတဲ့အတွက်လည်းခေါက်ခဲစရာပဲပညာရေးကျန်းမာရေးမှာသုံးရမယ့်ငွေကို EV ထောက်ပံ့ဖို့သုံးတယ်မသုံးတယ် ဟုတ်တယ်လေအဲ့လိုလူမှုရဲ့အမိခွန်းထုတ်စရာတွေရှိလာနိုင်တယ်နောက်တစ်ခုကဘက်ထရီတက်တန်းနဲ့ပြန်သုံးတဲ့ကိစ္စ ဘက်ထရီကိစ္စ ဘက်ထရီဈေးတွေကအရင်ကကျလာပဲမဲ့မကြသေးခင်ကတက်တူဈေးတွေပြန်တက်လာတော့စိန်ခေါ်မှုဖြစ်လာပြန်ရောပြီးတော့ဘက်ထရီတွေကထာဝရမှာမခံတာ ဟုတ်တာပေါ့
2040လောက်ဆိုတက်တန်းကွန်ဘက်ထရီတန်းကျင်တန်းနဲ့ကြီးရှိလာမယ်လို့ခန့်မှန်းထားတယ်ဒီလိုမြတဲ့ပမာဏကိုဘလို့စနစ်တကျဆွန့်ပြမလဲပြန်သုံးမလဲဒါတွေအရေးကြီးလာပြီ ဒုတိယအကြိမ်ပြန်သုံးလို့ရတဲ့လားလာရှိလား second life applications လို့ပြောကြတာ ဟုတ်ကဲ့ရှိပါတယ်ဥပမာ power စနစ်တွေမှာစွမ်းအင်တော်လောင်ဖို့ပြန်သုံးတာမျိုးပေါ့ဒါကအလားအလာကောင်းပါတယ် နောက်ထပ်အတားအဆီးတစ်ခုကအားသွင်းတဲ့နေရာတွေမလုံလောက်တာပဲ ဒါလည်းအဓိကပြဿနာပဲအိမ်မှာတွင်းလို့ရပါမယ်ခေးတွိုင်းရင်အပြင်မှာအားသွင်းစရာမရှိရင်လူတွေ EV ဝယ်ဖို့စဉ်းစားမှာပဲလေ ဟုတ်ကဲ့ အားတွင်းယုံတွေကိုဘယ်ဗီယာခေါင်းမလဲ connector တွေ protocol တွေငွေပေးချေမှုစနစ်တွေစံတခုတည်းဖြစ်အောင်ဘယ်လိုလုပ်မလဲအမြန်တွင်းအနေတွင်းဘယ်လိုဟန်ချက်ညီအောင်လုပ်မလဲဒါတွေစဉ်းစားရမှာ Latin America မှာဆိုအားတွင်းယုံအရန်နေသေးတယ်လို့ဆိုတယ် အားသွင်းယုံလေးရှိလာရင်တောင် EV တွေအများကြီးတပြိုင်တည်းသွင်းရင်လက်ရှိ grid တွေကရောခံနိုင်ပါမလား အဲ့လာလဲစဉ်းစားရမှာဘရာဇီးဥပမာရ EV တစီကတာမိုင်တလုံးတာ20လောက်ရှက်စစ်ပို့တုံးတယ်ဆိုတော့ EV တွေများလာရင်လက်ရှိတအားလိုင်းတွေ transformer တွေဝင်ပြီလာမှာ grid ကိုအဆင့်မြင့်ဖူလိုလာမှာပေါ့ တေချာပေါက်ပါပဲလက်ရှိ grid အများစုကဒီဝင်အားကိုခံနိုင်အောင်လုပ်ထားတာမဟုတ်ဘူးလေ ဒီစိန်ခေါ်မှုရဲ့အကုန်လုံးကိုကြော်လွှားဖို့ဆိုရင်တော့အစိုးရမူဝါဒတွေကအထူးပဲဖြစ်မယ်နော် လုံးဝမှန်ပါတယ်အစိုးရရဲ့အခန်းကဏ္ဍကအရေးကြီးဆုံးနဲ့အခွင့်ရှော့တာငွေကြေးထောက်ပံ့တာ ICV ကားတွေရောင်းတာကိုကန်တတ်တာ R&D ကိုအားပေးတာဒါတွေအကုန်လိုတယ်ဥရောပမှာအများဆုံးပေါ့ဒါပေမဲ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာတော့မူဝါဒတွေကအမျိုးမျိုးဖြစ်နေတော့ပဲလက်တင်အမေရိကနဲ့အာရှမှာမတူညီတဲ့ချင်းကပ်မှုတွေရှိတယ် အခုထိကလက်ရှိအခြေအနေနဲ့စိန်ခေါ်မှုတွေပေါ့အနာဂတ်မှာတော့ EV တွေကစွမ်းအင်နဲ့ system တွေထဲမှာဘယ်လိုပို့ပြီးအသုံးဝင်လာနိုင်မလဲစာအုပ်ထဲမှာ energy hubs ဆိုတာပြောထားတဲ့အဲ့ဒါဘာလဲခင်ဗျာ Energy Hub ဆိုတာကအနာဂတ်စွမ်းအင် system ပုံစံတစ်မျိုးပေါ့ Multi Carrier Energy System ဆိုလည်းကောက်တယ်ဆိုလိုတာကစွမ်းအင်အမျိုးမျိုးလျှက်စစ်တဘာဝအတိုင်းငွေရေဘူးစတာတွေကိုတနေရာထဲမှာပေါင်းပြီးစီမံတာ ဟုတ်ကဲ့ ဒီဟာကနေပြီးတော့အစာအိုးဒီစက်ယုံတွေရဲ့လိုအပ်ချက်မျိုးစုံအပူအေးလျှက်စစ်ဒါတွေကိုစီးပွားရေးအရာရောပဝန်းကျင်ရေးအပါအထီးအဆုံးကုန်ကြခက်စတဲ့အနည်းဆုံးနဲ့ဖြစ်စီပေးဖို့ရည်ရွယ်တယ် ဒီ hub တွေထဲမှာ EV ကဘယ်လိုပါလာမှာလဲ V2G နဲ့ဆက်ဆက်လာဟုတ်ကဲ့ဆက်ဆက်ပါတယ် EVs က hub ထဲမှာစွမ်းရင်သုံးသူတက်ချင်နိုင်တယ်လို့ V2G သုံးပြီး battery ကနေလက်စစ်တအားကို hub ထဲပြန်ထောက်ပံ့ပေးလို့ရတယ် အော်ဒါက hub ကိုပို့ပြီးပြောင်းလဲပြင်လွယ်စစ်စေရပေါ့ flexibility ပေါ့ မှန်ပါတယ်ဥမာနီယုံကြီးကနေလက်စစ်ထိုးတာများနေချင်း EV တွေကိုအားသွင်းထားမယ်ညာဘက်နေမရှိတော့ချင်းအဲ့ဒီစွမ်းရင်ကိုပြန်သုံးမယ်အဲ့လိုမျိုးပေါ့ ဒါပေမဲ့ EV တစီးကဘလို့စွမ်းရင်လို့မလဲဘယ်အချိန်ရောက်ပြီးဘယ်အချိန်ပြန်ထွက်မလဲဆိုတာတွေကခမိုင်းရခက်မှာပေါ့မတိချာမရမှုတွေအများကြီးပဲ အတိအကျပဲ EV တစီရဲ့စွမ်းရင်လိုအပ်ချက်ကအချက်တွေအများကြီးပေါ်မူတည်တယ်ဘယ်လိုမောင်းလာလဲဘယ်လိုမောင်းလဲရာသီဥတု ဟုတ်အေးရင်ဘက်ထရီစွမ်းဆောင်ရည်ကြတယ်လို့အပူပေးစနစ်တွန်းရလို့ပိုကုန်တာမျိုး ဟုတ်ပါတယ်လေတိုင်နှုံးများရင်လည်းပိုကုန်တယ်ဘက်ထရီတက်တန်း hub ကိုဘယ်ချင်းရောက်မလဲဘယ်ချင်းပြန်ထွက်မလဲအကုန်မသေးချဘူးလေ ဒီလုံးမသေးချတာတွေကို energy hub တွေကဘယ်လိုစီမံမလဲ ဒီနေရာမှာ machine learning ML လို့ခေါ်တဲ့စက်တင်ယူမှုနည်းပညာတွေအရေးပါလာတာပေါ့ ML ကိုသုံးပြီးဒီမသေးချတာတွေကိုကြိုပြင်ခံမနိုင်တယ် အော်ခံမှန်းချက်တွေနဲ့စီမံတာပေါ့ ဟုတ်ကဲ့ EV တစီဘယ်လောက်စွမ်းရင်လိုမယ်ဘယ်လောက်ကြာရှိနေမယ်ဆိုတာတွေကိုခံမှန်းပြီး hub တစ်ခုလုံးရဲ့စွမ်းအင်စီးဆင်းမှုကိုအကောင်းဆုံးဖြစ်အောင်စီမံနိုင်မှာပါ theory တွေအပြင်လက်တွေ့စမ်းသပ်မှုတွေကတော့ပါတယ်ပြောလဲကဘာမှာလုံးနေတဲ့စီမံကိန်းတွေရှိသေးလား ဟုတ်ကဲ့စိတ်ဝင်စားစရာစီမံကိန်းတွေဖော်ပြထားပါတယ်ဥပမာဒီမှာနိုင်ငံ Bornholm ကျွန်းက Edison Project ဆိုရင် Edison project ဟုတ်ကဲ့ အဲ့ဒီမှာလေအားလက်ဆက်လို့ပြန်ပြည့်မဲ့စွမ်းရည်ထိုးလို့မှုမငင်းတာကိုထိမ့်မှု EV တွေကိုစုပြီး Virtual Power Plant VPP ဖက်သုံးခဲ့တယ် virtual power plant အဲ့ဒါဘယ်လိုမျိုးလဲ VPP ဆိုတာနေရာနဲ့ကစွမ်းရည်အရင်းမြစ်အသေးလေးတွေဒီမှာဆို EV battery တွေပေါ့အဲ့ဓာတွေကိုပိုကနေစုပြီးဒါပေးဆိုင်ယုံကြီးတစ်ခုလို့အလုပ်လုပ်ခိုင်းတာပါ အော်စိတ်ဝင်စားဖို့ကောင်းတဲ့နောက်တစ်ခုကတော့ နောက်တစ်ခု UK က My Electric Avenue စီမံကိန်းဒါကမ္ဘာအကြီးဆုံး EV စံတမှုတစ်ခုလောက်ဖြစ်မယ်ရပ်ကွက်တစ်ခုတည်းမှာ EV တွေအများကြီးတပြိုင်တည်းအားသွင်းရင်သူတို့ရဲ့ low voltage LV လို့ခေါ်တဲ့အင်တုံးတအားလိုင်းတွေပေါ်ဘလို့တက်ရောက်လဲစမ်းတာ LV line တွေဝင်ပြီးမဖြစ်ကြည့်တာပေါ့ ဟုတ်ပါတယ်အဲ့ဒါကိုအဓိကစူးစမ်းတာ ဒီလိုလက်တွေ့စီမံကိန်းတွေကနေရေးပြီးတွေ့ရတဲ့အဓိကစိန်ခေါ်မှုတွေကတော့ဘာတွေဖြစ်မလဲ
အများစုကတော့ကျွန်တော်တို့အစောပိုင်းကပြောခဲ့တာဒီပါပဲကုန်ရက်တွေကို smart ကြအောင်အစီအမံဖို့လိုတာဆက်သွယ်ရေးစံနှုန်းတွေလိုတာအားသွင်း用နေရာခြားထားမှု cyber လုံခြုံရေးကုန်ကြစရိတ်ဘက်ထရီပြန်သုံးရေးဒါတွေကဘုံကြုံရတဲ့စင်ခေါ်မှုတွေပါပဲ ကဲဒါဆိုရင်ဒီနေ့ကျမတို့ဆွေးနွေးခဲ့တာတွေကိုအနစ်ချုပ်ရရင်ရက်စစ်ကားတွေကတည်ယူပို့ဆောင်ရေးကိုပိုစိမ့်လန်းစေဖို့ power grid တွေကိုပိုပြောင်းလဲဖြစ်စေဖို့အလားအလာအကြီးကြီးရှိတယ် ဟုတ်ကဲ့အလားအလာကတော့တကယ်ကိုကြီးပါတယ် ဒါပေမဲ့ဒီအလားလာတွေကိုလက်တွေ့ဖြစ်လာဖို့နီးပညာစီးပွားရေးလုံခြုံရေးမူဝါဒပိုင်းမှာစိန်ခေါ်မှုတွေအများကြီးကျန်နေသေးတယ်ဆိုတာလည်းတွေ့ရတယ်နော် မှန်ပါတယ်ဗီဒီယိုကြီးလိုဟာမျိုးတွေကြဲကြဲပြန့်တုံးနိုင်ဖို့လုံခြုံရေးစိတ်ချရဖို့အခြေခံဆောင်ဝီလုံးလောက်ဖို့ဘက်ထရီကိစ္စစနစ်တကျဖြစ်ဖို့ grid တွေခန္ဓာရည်ရှိဖို့ပြီးတော့အရေးကြီးဆုံးကဝယ်စည်းလူတိုင်းလက်လန်းမိဖို့ဒါတွေလိုနေသေးတယ် energy hubs နဲ့ ML လိုနီးပညာလေးကတော့အထောက်အကူဖြစ်နိုင်မှာပေါ့ ဟုတ်ကဲ့အနာဂတ်မှာဒါတွေကရေးပါလာမှာပါ ဒီဆွေးနွေးမှုရဲ့အဆုံးမှာဆင်လလေးရလေးတစ်ခုနဲ့နေကုန်းချုပ်ခြင်းပါတယ်ဒီ EV တွေရဲ့အကျိုးကျေးဇူးတွေကိုလူ့အဖွဲ့အစည်းတစ်ခုလုံးလူဒန်းစားအားလုံးမဲ့မြတတ်ခံစားရဖို့နီးပညာကြောင့်ကွာဟမှုအသစ်တွေပုံမဖြစ်လာအောင်ဘယ်လိုတေချောင်လုပ်ကြမလဲ ဒါတကယ်အရေးကြီးတဲ့မေးခွန်းပဲ အထူးသဖြင့်ဖွံ့ဖြိုးပြီးနဲ့ဖွံ့ဖြိုးဆွေးနယ်ရန်ဒီရဲ့မတူညီတဲ့စင်ခေါ်မှုတွေကိုထည့်ဆင်းသွားပြီးဒီအကူပြောင်းကိုအလုံးအတက်တရားမျှတောက်ပြီးအကျိုးရှိအောင်ဘယ်လိုဖန်တီးမလဲဆိုတာကတော့ဆက်ပြီးစဉ်းစားရမယ့်ချက်ပါပဲနော် ဟုတ်ကဲ့ဒါကကျွန်တော်တို့အားလုံးအတွက်အင်းစာပါပဲ